မရဘူရမြို့မင်္ဂလာတိုင်မိုးကုတ်ဆရာတော်ဘုရားကြီး76ရက်17လ60ခုနှစ်တွင်ဟောကြားတော်မူသောအဂိဝဆတုတ်တရားတော်အပတ်တင်စာအုပ်1သမဏ140နိဗ္ဗာန်ဒေဒီပြုတ်သွားလို့နိဗ္ဗာန်ပေါ်လာမှုရှင်းပြန်ဒေဒီမပြုတ်ဘူးနိဗ္ဗာန်မမြင်ဘူးဒေဒီပြုတ်ရမှနိဗ္ဗာန်မြင်နိုင်ရဲ့အကြောင်းကိုပြောရအဲ့ဒီဥစ္စာကိုပေါ့မြေကြီးမှာတန်တာပါလိမ့်တို့ထားမှုတို့ဒါပြန်ပြောအယူဝဆကနာရှိတဲ့ဆက်ပုံမှန်မှတ်ထားတယ်။အယူဝဆမှတ်ထားတယ်။အယူဝဆပြန်ကြည့်။ဒါဒီရုံကြမ်းမှာလာတော့မေး။ယုံနံဘုရားကြီးရဲ့မြဲရတဲ့ဒီကောမှာတက်နာမှာလေ။ယုံနံဘုရားကြီးရဲ့မြဲကလာလို့မေး။ဒါဒိဋ္ဌိယူပေါ့။ဒီမှန်နေဘူး။ယုံနံဘုရားဒီဘောကနာလိုက်ရေမြန်လည်းကအမြဲကလားလို့ပြောတယ်ဒီဝတ္တိကြီးကွာဆရာမဲရရင်တတ်တာတူတာတတ်တာလည်းရှိတယ်တကယ်လို့ဆက်ပါအဲ့ဒါဒီကြီးကွာလို့ပြောဖြစ်လိုက်ဒါပြန်ရှင်ကတော့ရေမြန်လည်းကမမြဲဘူးလားလို့ပြောတယ်မမြဲဘူးလို့ရှိရင်ဘုရားတော်မှာပါလေပရိသတ်မူကနားမလည်ဘဲပုပ်ဖို့ဖြစ်နေတော့မမြဲဘူးရှင်သူအုပ်စရာလိုပြေးတော့ဒါကြောင့်ဒါနဲ့ဒုတိယပဲပေါ့ကျန်တာကမမြဲဘူးလို့ဆိုလို့ရှိရင်ဒါနဲ့ဒုတိယပဲဒုတိယကြီးကလည်းကောက်သွားတာပဲဒါကြောင့်ယုံနာတော့ကအဆုံးရှိသလားရှင်ကြီးကောတော့ဒါနဲ့ဒုတိယပဲယုံနာတော့ကအဆုံးမရှိလို့ရှိရှင်မဒီဘုံကမြေရတယ်မင်းရတော့ရှင်တို့အုပ်စိလာပေါ်မပြေဘူးပြေဘူးပြေပါအကျေရသေးတာနော်တိုင်းရုံနာတော့ကအဆုံးမရှိဘူးလားလို့ပဲဆုံးမရှိဘူးဆိုရင်တတ်တာပေါ့ဘာလို့အဲဒါလည်းရှိဝဲကွာလေးရှိတယ်နော်အဲ့ဒါနဲ့ကိုတခြားတာအဲ့ဒါနဲ့ကိုတခြားတာမေးဒါနဲ့ကိုကြားရလာဆိုတော့ဒီနေ့လောကကြီးထဲမှာပြောနေကြတယ်။အဲ့ဒါနဲ့ခန္ဓာမင်းကိုယ်သွားခြင်းကလားဒီလိုမျိုးရှိအဲ့ဒါဝိသိအဲ့ဒါနဲ့ကိုကြားရလာမေးလိုက်တယ်ဒါလည်းဒိဋ္ဌိပဲ။ဒါလည်းမရှိဘူးကိုယ်လည်းမရှိဘူး။ဒီပတ်သက်ဟမ်ဒီပတ်သက်ဒီပတ်သက်နေကြတာ။အဲ့ဒါနဲ့ကိုတူတူပဲဒီလိုရတယ်လို့ပြန်ဒါနဲ့ဒီဘယ်အသက်တွေခန္ဓာပြည့်နေစရာဥစ္စာတက်တော့တော့ဘယ်တော့ဝေးရင်းဆိုင်မှလည်းဖြစ်သေးသလားမိတ်ဖြစ်နေခြင်းတို့တက်တာပဲပါတော့ဆန်တန်ကတော့ဝေးရင်းဆိုင်မှလည်းမဖြစ်တော့ဘူးလေခြင်းပေါ်မှာမဖြစ်တော့ဘူးဆိုတော့ဥစ္စာပဲဖြစ်သွားတယ်ဆန်တန်ဆန်တယ်ဆန်တန်ကတော့ဝေးရင်းဆိုင်မှလည်းဖြစ်ချင်တယ်မဖြစ်တယ်အန္တနာရိကတိရှိသူမေဖြစ်ချင်တယ်ပြည်တယ်လားသူမေတယ်အဲ့ဒါလေးကြီးပေါ့ကွာအဲ့ဒါတော့ဒီဒီရက်ကမဖြစ်ပြီဘုဖြစ်သေးတယ်ဆိုရဲအယူမျိုးအမရာလို့ပြောတယ်မေတယ်တဝရကမေတယ်လာထားတယ်ဒီလူကြီးကငါဖရဲတခုမှမဟုတ်ဒိဋ္ဌိကြီးကဒိဋ္ဌိကံတာကဒိဋ္ဌိပါရမမယူထားတယ်။ရှင်းဒိဋ္ဌိပါရဒိဋ္ဌိပါရငါယူထားဒိဋ္ဌိကြီးကနေမမြတ်ဘူး။ဒါနဲ့ရှင်ကြီးကပါသူ့မေးချက်ပုံပြီ။သူဆယ်နှစ်မဲ့အန္တရာယ်ဒိဋ္ဌိဒိဋ္ဌိရှင်တို့မဲ့။ဒီလိုဘယ်နဲ့ကြောင့်ရှင်ကြီးကမှဒီလိုရရှိရတာပဲယူကိုယူပါလို့မာရီကဝိရိယနဲ့ရှုပြန်အောင်တကယ်ကိုပေါ့ဒီလိုပဲကဲဒါလည်းမရဘူးပဲဒါနဲ့ရှင်ကောအရင်ပြောတာမေးတယ်ရှင်ကောအရင်ပြောတာဒီ
ီယူတွေကရှင်ကတော့မယူဘူးဆိုတော့သူသိတယ်။ရှင်ကြီးကတော့မယူဘူးပြောတယ်။ဘယ်ယူကိုရှင်ကြီးကမယူသလိုမဲ့တယ်။ဘယ်ယူကိုမဲ့တယ်။ဘာကြ။ဘယ်ယူကိုမဲ့တယ်။ဘယ်ဘယ်ယူကိုမဲ့။ငါ့ကိုငါရှင်းပြမယ်။ငါ့ကိုရုပ်တရားအစ်ဒီယူကိုအစ်ဒီယူဘက်ကလည်းမယူဘူးအစ်ဒီယူဘက်ကအဲ့ဒါယုတ်ရရှိဖြစ်ဖြစ်ပြန်ပြန်ပြန်ဝေဟာရရှိဖြစ်ဖြစ်ပြန်ပြန်ဒညာရရရှိဘောလာရှိတော့ဖြစ်ဖြစ်ပြန်ပြန်ပြန်ဒညာရရရှိဖြစ်ဖြစ်ပြန်ပြန်ပြန်ဝိညာဉ်တို့စေတရားဘောလာရှိဖြစ်ဖြစ်ပြန်ပြန်ပြန်ဒါကငါ့ဘယ်ရည်ဖြစ်ပြည့်ယူနော်ဖြစ်ပြည့်ကျင်းပြည့်တယ်မှာလည်းလောကကြီးမှာရှိတယ်လို့ယူရဲရဲ့အဲဒါပေါ်လာအဲဒါအစ်စ်တွေ့အနငါကဖြစ်လို့ဖြစ်တယ်တဲ့ဒီကအဲဒါတို့ရဲ့ခဏယူရင်းနဲ့တစ်ချက်ဖြစ်တော့ကောင်းပြီရှင်ကြီးကမှဒီယူတွေပြီးတော့ယုံခဏငါပါယုံတဲ့အားဖြစ်လို့ဖြစ်လို့ဖြစ်ပြန်လည်ပြတယ်ရှင်ကမယူတဲ့တည်ယူယူတော့ဘာကျေစရှိမေရမင်းမေရဒီလိုယူတဲ့အခါကျလို့ရှိတဏှာမနဲ့ဒီချုပ်တဲ့ပေါ့ဝါကြဒီယူတော့ဘာကျေစရှိပြန်လည်ပြတယ်ယူလိုက်တဲ့အိမ်မမရဲ့ချုပ်ဝါကြချုပ်ဝင်ဝါကြချုပ်ကတည်းကအယူရသိနေတာချုပ်ဘုရားနဲ့ရှင်ပြနော်ချုပ်ဘုရားရှင်ပြတယ်တခါရှိသော်လည်းဒီစိတ်ကမစားဘဲနဲ့ဝေနာလေးနဲ့ရှုကြအောင်စားတယ်စိတ်တော်ကျိုးပေါ်တော့ဘုန်းကြီးရှိကုသိုလ်စိတ်မှပြည့်စုံတော့ကုန်းနေဝေနာကမျက်လုံးမျက်လုံးမှာမြင်တော်မှတ်တဲ့ဥပ္ပါဒိဘုရားသခင်ကိုညာနာပေါ်တယ်။နားရောက်လာတဲ့ဥပ္ပဒါမရှိဘူး။ငါကနာမတဲ့ဥပ္ပဒါမရှိဘူး။ဒီမှာဘုရားရှိခိုးဒီဥပ္ပဒါ။ခရယာဘုံမှာအလယ်မှာဘုရားရှိခိုးဒီဥပ္ပဒါ။ကိုယ်ဘုံမှာကြောက်ဒုက္ခဒုက္ခ။ဒုက္ခဝိညာဉ်လည်းဒုက္ခဝိညာဉ်။ဘောင်းဘုရားသခင်ကောင်းတယ်။ဒုက္ခသာဒုက္ခသာမရဘူး။ဆိုတော့ဒါရဲ့ဥပ္ပဒါလေးမရှိနာနာကောင်းလေဥပဒေလေးကိုယ်မှာသူ့ကတည်းကဒီရမ်းနေတော့ဘာလို့ရလာတဲ့ကောတကယ်ဒီကနေကုံနေနေတဲ့ကောင်းနေလားကောတကယ်ကုံနေရအဲ့နေတဲ့ကောင်းနေလားတကယ်ဒီကုံနေတဲ့ကုံစင်းကားပေါ်ပြီးကမ္မရထားရတယ်ဘယ်သူမမျောလဲမလားဒါပဲကျွန်တော်ကဝေနာတော့ဒီပြည်ရှိတယ်မရှိဘူးဘုရားတို့ခရစ်တော်ရေဝင်ပေါ်အဲ့လိုဝေနာရီတိုင်ပေါ်ကောင်းကိုပြပါတယ်ပေါ်ကောင်းကိုပြတယ်ပေါ်ကျဲဖြစ်တယ်လေပေါ်ကျဲပြတ်တယ်ကိုပြမှာဘူးလေရှင်းပေါ်ကောင်းကိုပြရတော့ဘုံပြတာတယ်ပေါ်ကျဲကိုပြရတာရှင်ဝေနာတူတော့ပေါ်ပါအဲ့ဒါကြောင့်မပေါ်ကောင်းကလည်းဒီကနေပဲကိုနော်ပေါ်ရပေါ်ရဒုက္ခဟောင်းတခုလေးဒုက္ခပေါ်တော့ပေါ်ဒုက္ခပေါ်ဥပဒါပေါ်တိုင်းတိုင်းနဲ့ကိုမပေါ်ဒါပေါ်ရဲ့ခုခုပေါ်ရဲ့ခုမိမှာပြည့်ကြမှာပေါ်မိနော်ကဲတော့ဘယ်နဲ့ကတော့နော်ဥပဒါချပါတော့နော်ဒါပြင်ဆိုရတာဒါမနာရတယ်ကိုနော်ကမနာရတာပဲဝင်ရှင်းတော့ပြင်ရတာရှုကောင်းတယ်ဆိုလည်းပြီးပါပြီ။ဒီဒုက္ခဝေနာတွေကရောင်းတဲ့ဆိုင်ပေါ်လာပုံလေးကြည့်ပြီ။ဘာလို့လဲဒီပုံလေးတဲ့ကတဲ့များ။တော့မလန်ပေါ်။အာရုံရောမလာဘူး။ဘယ်မှာကြာလဲ။ဥစ္စာတွေကမရနာပါနဲ့။ပေါ်ပေါ်ရင်ရှုရင်ရှု။နော်။ဒီပေါ်ပြီးတော့ဖြည်းဖြည်းနဲ့အဲ့လိုဖြစ်ပြခြင်းဘုမဖြစ်ရရှိမောဘာမှမပြောင်းတော့ရှိပါရှိပါဒီဒီဓမ္မလို့ရှိပါ
မရှုပ်ခဲ့ရှင်သဇနာသာပါပဲဥမခေါ်လာတဲ့ပြိဿမှုပါပြိဿမှုကလားအစတရားပဲဒါပဲဒီကိုကြည့်ပြီးမှသွားလာကိုမရဘူးနဲ့တက်ဆင်းပေါ်လာပေါ့ဗျာနေကြပြီဇာမေဇာလို့မဟုတ်ညာဘူးတာတော့နာရင်ပေါ်ပြီပေါ်ပြီလို့ပြောပြန်ပြန်ဟုတ်ကဲ့ဒီကိစ္စဒီပတ်တယ်သူကစိတ်ကနာပဲရှိတယ်ဒီမှာဥပါနဲ့ဆိုမရှိဘူးရှိဘူးခြေစားပြောတာဒါကဥပါနဲ့ပဲမရှိဥပါကဖြစ်တဲ့ဘယ်နဲ့ပြတ်တယ်ဆိုသူသူဖြစ်ပြနေလို့ရှိရင်ခင်ဗျားတွေကညာမတ်ကမရှိဘူးဆိုတော့သိပြီသိပြရတယ်ဒါနဲ့ပေါ်စိတ်ရတဲ့လူကအေးကျေပြစ်တယ်ပြလည်းပြစ်တယ်နားလို့သိပြပါဘူး။ဒီမှာပြောလို့ရှိရင်ဒီကနေ့ကဒီမှာပြောလို့ရှိရင်သူ့ခေါ်ဝင်နေပြီရှေ့တက်မှာ။ဥပမာကံမလာဘူးလေ။ဒါတော့ဥမာခဏတခါတော့တက်လာ။မရှိရင်တခါမှလည်းဒီလာနေလို့ပြော။မလာဘူးလား။လာ။ကဲအဲဒီကြော်ဒီကုန်းလေးကံခံပြီးဒီကုန်းကကြောက်ဆိုင်နေသူ့ကြည့်ပြီးတောင်းလာလို့ပေါ်ရခဲ့ရှင်ရှိဘူးရှိပါဘူးတော့တောင်းလာတောင်းလာဝင်လာပေါ်တယ်ဒါလေးကလည်းမင်းမောင်ရွှင်ရွှင်မရှိလို့ရှိရင်တော့ဗပရိဒီဝတ်တော့ကတော့သာမလားဝိဇ္ဇာကြောင့်မလားဝိဇ္ဇာပါဗျာဒါဝိဇ္ဇာမျိုးဝိဇ္ဇာပြေတဲ့ငါရဒီကိုဆောင်ပေါက်ပြီးပေါ်ဘာလို့ဒါတော့ဝင်လာပေါ်လို့ရှင်ရှိဘူးမရှိမလို့လည်းငါဆုံးမနေပြီအစကြံတော့ဘာဖြစ်လဲတကယ်ဥပဒေဝင်လာတဲ့ပုံလေးလေဝန်နဲ့မှကမ္မရာပဲကမ္မရာပဲဆိုတော့ငါတို့ရက်ဒီကုန်းရဲ့ငရောင်းရောင်းလေးမြေမောင်းလေးပြူပြာကမ္မရာဆက်လို့မရှိဘူးအဲ့ဒီကမ္မရာကိုကျွန်တော်ဖြစ်ဖြစ်ရှင်းရှင်းမရှိဘူးရှင်ကမ္မရာဥပဒေဝင်ဥပဒေဝင်တာပေါ်လာပြတ်တာခဏမသိလိုက်တဲ့အတွက်အဝိဇ္ဇာလာပါတယ်အဝိဇ္ဇာအဝိဇ္ဇာပစ္စယသင်္ခါရမလာဘူးသင်္ခါရပစ္စယဝိဇ္ဇာဝိညာဏဒီဘက်မလာဘူးလေဒါနဲ့ဒီဝိညာဏလုံးမဆိုင်မရှိလို့ရှင်တဏ္ဍာနဲ့ပြန်လာမှာဒါဝိဇ္ဇာဘာလဲအဲဝိညာဏလုံးမဆိုင်ရှိလို့ရှင်တဏ္ဍာနဲ့ဒီချုပ်ပြီဆိုတော့အဲ့ဒါဆိုတော့ပြန်ဆက်အဲ့ဒါကြောင့်လုပ်ရတယ်။ဘုံနာပြောရတယ်မှာလုပ်ရတယ်။ဘုံနာကဒီဖြစ်တယ်နဲ့တက်တာခန္ဓာငါးပါးဖြစ်တယ်နဲ့တက်တယ်ရှိလို့။ငါပြောရည်ကတော့ခန္ဓာငါးပါးဖြစ်တယ်တက်တယ်ပဲရှိတယ်။ဖြစ်တယ်ပဲရှိတယ်ငါပြောရတာသိဒီသိရငါယူပဲ။တရားယူနော်။အဲ့ဒါဆိုတော့ဘုရားကမလို့ဥပဒေကမလို့ဆိုရင်ခင်ဗျားယူကုန်ပြီ။ဒီဆရာဘယ်ရမီဘယ်ရမီလို့ဆက်ပြန်ဒိဋ္ဌိယူနေလဲတရားခန္ဓာယင်းမပြစ်ပြပြတော့ဆက်တယ်ဒီယူပြလိုက်မှာမီးဘူးလားယူလို့ရှင်ဒီလောက်တော့ဆက်တော့ကောင်းတော့ကောင်းတော့ဧကိစ္စကတော့ဒါကြီးဆိုတော့ငါဟုတ်ဖြစ်ပါတော့ဒိဋ္ဌိရချက်နေပါလားဖြစ်တယ်တို့လည်းရည်ကြည်တာတော့ကောင်းဖြစ်တာနော်ဘယ်တော့ဖြစ်တဲ့ဖြစ်တာရှုရတယ်ဖြစ်တဲ့ဖြစ်တာကိုသိတယ်တွေ့တယ်ရှင်ကောမှာဖြစ်တဲ့ပြဿနာရှင်ကောဖြစ်တဲ့ပြဿနာသိရဲ့အယူပါရှင်ကောအယူဆိုတော့ရှင်ကောမှာပြောလို့ကြားရည်တဲ့အဲ့ဒီဝါစာဖြစ်တဲ့ပြဿနာရှုရဲ့အယူအတူယူအဲ့ဒီဘောကြားတယ်ဒါနဲ့ကျုပ်တို့ဖြေရည်အယူခင်ဗျားတို့ယနေ့ဘောကြားတယ်ကြားတယ်ဖြေရည်ကဘယ်တရားသူပြမှုနဲ့ပြောမှုရှိတယ်လို့ယူရဲ့ယူဖြေရည်နိဗ္ဗာန်မှာဘာတွေ့ရလဲ။ယောဂကြီးတွေပြည့်တယ်ပဲရှိတယ်လို့ဉာဏ်နဲ့မှတွေ့ရည်ရည်ဆိုတော့ဘယ်ရည်ယူလို့ဥဒ္ဒါမိုက်တယ်။ဘယ်မိုက်တယ်ပေါ့။ချက်တယ်ပုံနာ။ပုံနာချက်တယ်။မေဘုံနဲ့လည်းပါတယ်။မဖြစ်တဲ့ပြတ်တဲ့အရှင်းမြန်ကြည့်ရည်ယူပါ။ဖြစ်တဲ့ပြတ်တဲ့လောကကြီးတွေမှာရှိတယ်လို့ယူခဲ့ရင်ရှင်ပြေရှုတယ်ယူ။ဒီလိုဝကြတယ်ဒီယူယူတဲ့ဗာကျေစုရှိဟုတ်ဗာကျေစုရှိမေမေရဆင်းရပြတယ်ပါတော့ဝိညာဉ်ဖြစ်ပြီသူကဝိညာဉ်ဖြစ်ပြီမေရရဲ့ရှိတယ်
ာဖြစ်ပြလည်းရှိတယ်ဥပဒါဝိနာဖြစ်ပြလည်းရှိတယ်ရှိတယ်ကျွန်တော်မနက်ကမသိဘူးလေအဲဒီကဒီလိုဖြစ်တာဖြစ်တာကိုမသိတယ်ယူတော့တဏှာမနက်ကသိတယ်ကွာဥပဒါချုပ်တယ်ပြောဒီဘာသာနဲ့ကောင်းပါလားနဲ့ချုပ်ရင်တဏှာကောင်းတယ်ဒါဥပဒါချုပ်တယ်ဒါကျင်းတယ်ဒီနေ့ကျေတော့လေရှိတော့ဘူးဘာလဲဘာလဲဘာလဲအဲ့တော့ဘာလဲချုပ်တဲ့ပုံပေါ်ရှိနေတာဒီတော့ချုပ်လာတယ်ဘာချုပ်တဲ့ပုံပေါ်ပြတော့ချုပ်ဘာဖြစ်လဲသူလည်းရှိတယ်ဘယ်နဲ့ဒီစတောင်းမလဲစတောင်းမညံ့နေဘူးကျေတော့လည်းမလဲတော့မေးရမှာမဟုတ်ဘူးမေးရပါဘူးမလဲဘူးဒီစရာဆိုင်နေတယ်ဒီဘုရားနိဗ္ဗာန်ကနေကြည့်နေမှာမဟုတ်ဘူး။ဒီနိဗ္ဗာန်ကနေနိဗ္ဗာန်ကြည့်တယ်လည်းဘုရား။ဒီတရားကိုသိရစား။ဒါမေရှင်းပြ။ရှင်းကြမှာသိတယ်ယူတာရှင်းကြမှာယူ။ဆိုရင်ရှင်းကြမှာယူတာဒီလိုလုပ်နေဘူး။ခိုင်တော့တယ်သွားရတယ်။သွားပါတော့ပြတ်တယ်ပဲ။သွားပါတော့။ဘယ်နည်းကဖြစ်တဲ့ဖြစ်တဲ့ပဲ။ကျုပ်ရဲ့ကျုပ်ရဲ့ဆိုတော့အမရာဝတ်တို့ကဘုရားတန်ရှင်ဘုံဒိဋ္ဌိကြီးရဲ့ကျန်တဲ့ဆိုတော့ဒါကြောင့်အများကြီးဘုန်းကြီးရှင်ကလာပြီးလို့ပြောတာပြတ်သွားလို့ပါတော့တောင်းမှမလို့တပည့်ရဲ့မှာပါရှိတယ်ရှင်းတာပြတ်တာမှာပါရှိတယ်မရှိဘူးလို့ဆိုတော့ဒေသမှာအရာဝိရိယနေကြရတာကငါရပါရှိတယ်ဒီကတည်းကရှိတယ်ရှိဘူးအဲဒီကနေရှင်းပြတာတော့ဗျာရဲ့ကိုနေအများကြီးမပေးနဲ့အခုကပေးနေရတယ်။ဘာမှမဆိုးဘူး။အဲဒီကဖြစ်တဲ့ယူခဲ့ယူခြင်းကမာယူဖြစ်တဲ့ယူခဲ့ယူခြင်းကဘာချင်းရှိတဏှာမှန်ကြီးတွေတော့။ဘာဖြစ်လဲ။ဘယ်လိုလဲ။နည်းရှိလိုက်ဖြစ်ပြန်မဲ့ဆိုတဲ့ဒီဘက်ကတဏှာပါလေ။ဟမ်လာပါမနာလာတဲ့ဒီကိုရှိပါဦး။တဏှာမှန်ကြီးတွေတဲ့။တဏှာဥပါဒ်ဒေဝူပါဒထုတ်ချုပ်တယ်ဥပါဒချုပ်တယ်ချက်လေးတဲ့ဘုရားဒါပြန်ရှင်းပြဥပါဒချုပ်တယ်ဘယ်တော့ဖြစ်တယ်ဟုတ်မေးတယ်ဥပါဒချုပ်တယ်ဘယ်တော့ဖြစ်တယ်ဘယ်လိုမေးတယ်နေရာဘယ်လောက်ပါလဲဒေဝူပြုနေနေရာဘယ်လောက်ပါလဲဒေဝူပြုနေနေရာဘယ်လောက်ပါလဲဒီဝူထုကနော်ကောင်းပြီတော့ဗျ။ခုနအဲ့ဒီဝိစာဥပဒါချုပ်တဲ့ကိုဘယ်လိုသွားလဲဒီလိုအမေမမေဘူး။ဒီလိုမမေတော့မမေတော့ဖြစ်ဖြစ်ရင်းကဥပဒါချုပ်တဲ့ကိုဘယ်မှမသွားဘူးလား။ဟုတ်မေးရတယ်ဒီလိုမမေဒီလိုမမေတို့ကြဒီလိုမှမကောင်းဘူးလေမမကြီး။မိဘဖြေရမှာ။ဖြေရင်ဒီလိုမှလာ။ဖြေရင်ဒီလိုမှလာ။ဘယ်လိုဥပဒေထုတ်ရဖို့ကိုတောင်းကြည့်တယ်မကောင်းဘူးတဲ့လား။ဒီစရာနဲ့ဒီစရာသိချင်နေပြီပဲ။ဒီလိုမှမဟုတ်ရမယ်ကွာ။ဆင်းရဲမရဘူးဒီလိုပဲမရဘူး။ဒါကြင်မသွားဘူးပေါ့။သွားတယ်ပေါ့ဒီနေ့ရှိတယ်။မဟုတ်ဘူးဒီလိုမျိုးနဲ့ကွာလေကျက်လေကျက်ဖြစ်ဆိုင်ချင်းဝဲမှာတော့သူ့ကိုမေးတယ်လေကျက်ရှိကွာဥပဒေချုပ်တဲ့ဘုရားတော်အောင်ဆိုဒီလိုမျိုးနဲ့ဖြေတာလေမကွာဘူးလားမျိုးဒီလိုမျိုးနဲ့ဖြေတာဘာကြီးကမတော်ရင်တည်းလားဆိုဒီလိုရင်မင်းနဲ့ဖြေတာမကွာဘူးဟုတ်ကွာလာကြည့်ရင်မြို့မရာဝတီကမြို့မိဂန်တော်လေရှင်ဘောမှာဒီလိုမျိုးမျိုးပြောနေကျုပ်ကနန်းတုံးဒီဘုက္ခုပေတော်မှုတိကနန်းတုံးသူလျှော့နန်းတုံးကလေအဲ့လိုဆက်အေးမင်းနန်းတုံးအဲဆာမင်းရချင်းကိုပဲလို့လေဒီစားဒီဖြည့်သိမှာပေါ့ပရိစ္ဆေဘုရားနားမလဲလို့ရှင်ဒီဖြစ်နားလဲဘာ
မညာဆရာကိုပဲလို့လဲဒီဖြစ်ကိုဘယ်လိုမှဖြစ်နေတာပရိစ္ဆေကနားမလဲတဲ့ဆရာကြီးနေဝဲနေလို့ရှိရင်မင်းဒီပြနားရမှာမဟုတ်ဘူးပရိစ္ဆေကဘာပြင်းကြီးဝင်အဲ့ဒါကဒိဋ္ဌိစိတ်ကြောင့်ဒိဋ္ဌိခန္ဓာငါးပါးရတယ်ခန္ဓာငါးပါးပဲလာဝိဇ္ဇာဘုရားလာတယ်ဒီမှာတိုင်းမှာတော့အဲ့ဒီကဘာလဲဒုက္ခညာတုံးပါ့မယ်ဒီမင်းတို့နဲ့ငါကျင်းတယ်ဒီဟာကသမင်းရကြီးနဲ့ဒီအမေကဘူးပေါ့ဘောကနေကွန်တော့နေပါရဲ့ဟုတ်ကဲ့ဥရကျုပ်ကလည်းတော့ဥရကနေရတာဘဝကြီးတော့ဖြစ်သေးဘူးလေဘဝကြီးတော့ဆိုတော့ဇာတိနေလို့ဇာမနေရောဘောတော့နေလို့ဘောတော့နေရောဆိုတော့နေပါမရသေးဘူးလားရမယ်အဲနေပါကျန်သူကဘောမကြဒိဋ္ဌိနေမှာလက်မယ်။နိဗ္ဗာန်ရဲ့ဒိဋ္ဌိနဲ့စတယ်ဆိုတော့ပေါ်လာ။နိဗ္ဗာန်ရောကြည့်ဒိဋ္ဌိမှာရတယ်။ဒါကလည်းဘယ်နည်းနဲ့ဒိဋ္ဌိရင်ပြောရအကျဉ်းဆုံးနေရင်ပြောရပေါ်လာ။ဆက်ကုန်ပြီ။ဒါရောရဘူး။ဒီကဲဆရာမမကိုရိစံဘုရားနားရတဲ့ဆရာကပ်တာဆရာချိန်တာ။ချိန်ထားတာကကဲရတဲ့နေပြီ။ဝိနာရီကောဝိနာရီနားရမြောက်ခန္ဓာကိုယ်ရောဝေါ်တော်နာဝိနာရီပေါ်လာဒါလို့ငါတို့အမှန်ကန်ငါးပါးနဲ့ကိုရှင်းနေတာငါရှိရှိရတယ်ဘယ်ဖြစ်ပြည့်ဒီကျန်တနာမချတော့မချတော့မချတော့ဖြစ်ပြည့်မဲ့ပြန်လို့သူမလာလို့ချင်းသူ့ဘဝဝိနာဖြစ်ချက်တက်တာတဏှာရဥပါဒ။တဏှာဥပါဒဆိုတာကအတူတူပဲ။ဥပါဒဖြစ်တဲ့ကာမဘော။မလာဘူး။ကာမဘောဖြစ်တဲ့။ဇာတိမဖြစ်ကြတာကတော့ဘာလို့ဘောဂီဘောရီရောကျုပ်သက်။ဘာမှမချူဘူး။မရှိရင်မရှိဘဲနဲ့ပုဂ္ဂိုလ်က။နေကမရောက်တဲ့ဇာတိဒုက္ခပြန်ရ။မရဘူး။ရှိရပုဂ္ဂိုလ်ကတော့ဥပါဒနဲ့ဆက်ချုပ်ဖို့။ဘယ်သွားလို့မရရင်အဲဒီချုပ်ကြီးဘောရီဖြေရတယ်ဟမ်သမုဒ္ဒရာကျတဲ့သမုဒ္ဒရာကျဆက်ချုပ်ကြီးဒါပြည်တော်ချုပ်တော့ကနောဝရာကျတဲ့ကနောဝကမောဆရိတရာမနာဥပတ်တော့ဘုချုပ်ကြီးဘောရီဖြေရကောင်းဟမ်ဘောရီအဲ့မင်းရှင်းပါ့မယ်အမှန်ရှင်းပါ့မယ်ဘုချုပ်ထားရလို့ဖြေရမှာသူကဘုန်းကြီးကဘုရားချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြေရမှာဝိတ္တုကဘောပါတိရဝုတ်ကိုသင်ပြရတယ်ဒါနဲ့ခုအကြည့်တော့ဒီတန်ဟာတန်ဟောဒီရည်ရည်ရမှာဥပတ်တော့ဘုချုပ်တော်လည်းလို့ဖြေရဖြေလို့ဘုနာကတခါတည်းသူဖြေရတာပါတော့ကြောက်ရင်းဘယ်လိုနေလဲဆိုတာမလားဘူးအင်္ဂလိပ်ကလည်းနားမလည်လို့ရှင်။ဥစ္စာကတော့ပြောနေတယ်သေးကြတာ။ပြေကြဘူးလား။ပြေကြလား။ဘယ်ကောင်ကဥစ္စာကိုနားလည်ရချင်ပြောအောင်ပါ။ဟုတ်ရ။မင်းတော့မင်းဥပဒေချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားလို့ဆိုတော့ငါဘယ်သွားမှမနိုင်မင်းနဲ့ဒီလိုအဓိပ္ပာယ်မရဘူး။ဟဲ့ဒီလိုမျိုးမရဘူး။ဥပဒေချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားလို့ဆိုတော့ဒီလိုအဓိပ္ပာယ်မရောက်ပါဘူးပေါ့။ရှင်ကဘုချုပ်သွားတယ်ဆိုတဲ့ဒီလိုရောက်မရဘူး။အဲဝိတ္တသွားတဲ့ခြေလေးကဘာမှမရှိဘူးဆိုတော့ဥစ္စာကနေတယ်။နေလို့အဲမရှိဘူး။မရှိဘူး။ဘယ်လိုဖြစ်လဲ။မင်းပြိဿဘုရားနားရတယ်ကျောင်းမျိုးစစ်ပါ။အဲပြိဿနေလို့ပါ။တဏှာဝရံကံသရီရမဏ။တဏှာဒီကတဏှာဝရံရောစုကံချုပ်ဒါလေးကမနက်ကဝင်တော့ငါလည်းဒီလိုကမဟုတ်ဘူးတော့ကြွ။အဲ့ဒီလိုဆိုရတဲ့ကတော့ဆောက်ရပါတယ်။ဒီချက်အားဖြင့်အဲဒီကနားနဲ့ဥပဒေကပြေလာတဲ့စိတ်ကဝေစီရတာတော့တော့တော့ဝေစီရဒါလေးကမနက်ရတယ်။အဲ့ဒါဥပဒေကိုစိတ်ကတော့ဥပဒေ။တော့ဝေတော့တော့ပြန်လာတယ်။ဆရိရာဘာလဲဆရိရာဘုရားပါလဲဘုရားပါလဲမလို့ဖြစ်ဘူး
ဝိနည်းရမှာလာပါကျော်ရတယ်ဝှစ်ချသွားတယ်ဖြေဖို့ကိုဝိနည်းရတယ်ဝှစ်ချသွားတယ်ဖြေတယ်ပြိဿမောနားမလဲပုံနာကျန်နေတော့ဖြေတာလည်းပေါ့ဒါမှဖြစ်တော့မိဘလည်းဘယ်လိုပဲဖြေတာပြင်းရတယ်လေဒီလိုပဲဒီလိုပဲဒီလိုပဲရှင်းမင်းလည်းလည်းဦးရံချုပ်ရဲ့ဘုကမကုန်းတော့ဘူးလားလို့သူမေးပြန်တော့လေဦးရံချုပ်ရဲ့ဘုကဘယ်မှမသွားတော့ဘူးလားဘွားလို့ရဲ့ဆိုရင်တော့တက်တာပဲကွာမသွားတော့ဘူးဆိုရင်ဒီကိုဖြေတာပဲပြီးတော့မှဒီပုံကဆရာကမြားတဲ့ဒိဋ္ဌိမပြုတ်ခဲနဲ့နိဗ္ဗာန်လို့ရှင်ပါလို့ဆိုရားကုန်မရရနိုင်တယ်မြင်သေးရဲ့ဒီလိုတော့မရဘယ်လိုမှမရမရနေပါလားတမဒံဘုရားပြရကဲလည်းဥပရံချုပ်တဲ့ပုဂ္ဂိုလ်ဥပနိုင်နေတဲ့ဘုရားဖြင့်နေတဲ့သမားတွေဝေကြတော့ဝိပ္ပစာပင်တဲ့ပြရဥပရံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားရလဲဟုတ်လားဒီကသူ့ဘဝနဲ့ဖြစ်ဖြစ်ရှိလိုက်တယ်ဖြစ်ဖြစ်ရှိတဲ့မတ်ပေါ်မတ်ပေါ်လည်းဒီဘက်ကဥပရံချုပ်ချုပ်တယ်ရည်ရမ်းမနာချုပ်။ဒါပြန်။ဒီမဲ့နဲ့အယုတ်ရုပ်တဲ့ဘုဘယ်သွားတယ်လို့မေးရင်ဘုရားကလည်းပြောကြ။ဟုတ်ချက်။နော်။ဘုရားကပြောတယ်။သူဟုတ်ချက်သွားတယ်ဆိုတော့ဘာ။ဒီဘုံသား။ဒါကြောင့်မငင်းနေပေါ့။ဘုရားချုပ်တဲ့ဘုဘယ်သွားတယ်လို့မေးရင်ဟုတ်ချက်သွားတယ်ဆိုတော့နားလည်မှာ။ဘုရားရဲ့လာဆိုဆရာကလည်းပြောလို့
ရှင်းလာတယ်ဒီတော့ပေါ့ဘုရားတို့ပြောတယ်ဘယ်လိုလဲဘုရားတို့ဆရာတော်မတွေမှာပုံနာမေးလို့ဆရာကအကြာပူလိုက်ငါတို့အဖြစ်မှန်ရပုံနာမှာမရှင်းဘူးမရှင်းတဲ့ပြင်မှာပြစ်စရုံကနားလည်းဆရာအောင်တဖက်တော့ပြောပဲတဖက်တော့ပဲဒါရင်ဘာဘုရားမင်းပြိဿဘုရားနားရတဲ့ဆရာကိုယ်ရှိကမှမင်းဟုတ်နိဗ္ဗာန်ကိုဟောကြမယ်ဆိုတော့ဒီတော့ကနိဗ္ဗာန်မှာကြာကိရိယာဝချုပ်ကြနိဗ္ဗာန်ကာမဝချုပ်နိဗ္ဗာန်ဥပါဒဝချုပ်ကနိဗ္ဗာန်ဒါဝိရောဓပြတ်သစ္စာလိုပြတ်တယ်ဟောဒီဓမ္မရိယသစ္စာချုပ်ကနိဗ္ဗာန်ဟုတ်ရင်ကတည်းကသေစားကြနဘာရင်ဝေဒရပုံမှန်တူတူရဲနားရတဲ့ဆက်ပြန်တူနားမရတဲ့ဆက်ဆင်းတူရှုဝေါ်တဲ့တက်စားမပေါ်ပါဘူးဝေဒစားဟောတာလည်းပြရတယ်ခရကျင်းကကျင်းကကျင်းကလည်းဆရာကဘုနာဘုနာရမင်းညံတုံးပြီတုံးတော့လည်းငါကျင်납ပါလေတဲ့မင်းတို့ဒီမေးချင်ကုန်မရှိတော့ဘူးဆိုတော့ငါအဲ့နာကျင်납ပါလေတဲ့ဆိုတော့မင်းဇာဝကျေကျေနားနားလေလို့ရှင်ကိုယ်ပိုင်ညာနဲ့မထုတ်လို့မရဘူးပဋိစ္စဘုရားကိုလည်းပြင်နားလို့ရှင်နဲ့မရှင်းပါလေဘုရားကအဖြစ်ပင်ဒီရှာရှာပေါ့သူတို့ဘုရားချုပ်လို့ကျွမ်းမပုဂ္ဂိုလ်ပြန်နေတော့ဘုရားကဘယ်မင်းကဥပမာနဲ့ပေါ်မဲ့လာဥမာနော်ဘုံတော့ဥမာနော်နိဗ္ဗာန်ဟောမှာနော်ခင်ဗျားတို့နိဗ္ဗာန်ဟောနေတယ်လို့ယူထားပါအကြောင်းကဒိဋ္ဌိရှုနေတယ်လို့ယူလိုက်ဒိဋ္ဌိပြုမှနိဗ္ဗာန်ဒိဋ္ဌိခံနေနိဗ္ဗာန်ကိုကြားကြားတယ်ခုနကဒိဋ္ဌိလေးချက်နဲ့မေးတာဒါပြန်နိဗ္ဗာန်ကိုနားလဲဒိဋ္ဌိပြုတော့နားလဲမနိဗ္ဗာန်ဘောရနိဗ္ဗာန်ကိုကြားကြတာတပည့်ရဘုရားဘာသာသုံးကြတယ်နိဗ္ဗာန်အရေးကြီးတဲ့တရားအရေးကြီးတဲ့တရားနားရတယ်ဆိုရင်နိဗ္ဗာန်နားမလည်ဘူးဒိဋ္ဌိပြုတဲ့နည်းနားလည်းဘူးအရေးကြီးတယ်ဘောရအဲ့ဒီမှာပြုတ်တဲ့ဆရာတော်ကိုကိုယ်ကလည်းခမရပြောဆိုလို့ရှိရင်နိဗ္ဗာန်ဘာမှနားမလည်ဘူးလို့ဆုံးမတာတဘောပါထိုးခွင့်ပြတယ်မှာထိုးခွင့်ပြနိဗ္ဗာန်နားရတယ်ဆိုရင်ဒိဋ္ဌိပြုမှနိဗ္ဗာန်နားရမှာပါဒိဋ္ဌိမပြုရင်နိဗ္ဗာန်နားမလဲပေါ့ကောင်းပြီနောက်ဥပမာနဲ့ပြောမယ်ဘုံနာမင်းပြိသနာတော်ရမှာအခုစသေချမ်းသာဟောရှိဘကမိတောင်းနေတယ်ပေါ့ဆရာရှိဘကမိတောင်းရှိပါမယ်မိတ္တနဲ့ဘုံမဲ့ကြီးစားမြင်ရကွာဥပမာပါလေမြင်ရတာမိတ္တမိတ္တနဲ့လည်းဒီလိုမြင်ပါလေဘာမိတ္တကွာမြင်ဒါတော့ကြားရမေးစရာကတော့ဝါလာမဝါမိခေါ်ပါလေသူအတဲ့နောက်ချိလည်းနောက်ချိမိခေါ်ပါဆင်းလာရင်ပထမလာရင်ဘုရားကဘုံခေါ်။ဘောင်းဘေးလို့ကြာပြန်။မင်းသားတို့ကြောက်ကြပြီ။ရှိဘကမိတတ်နေ။ဘာမိတော့မိတော့ဆင်းလာရင်ငါချိန်တော့ငါချိန်မိ။ဝါကြံတယ်ဝါကြံမိ။မင်းတို့ကြောက်ကြ။အဲ့ဒီမိငင်းသွားတဲ့အခါကျဒီမိပဲသွားလို့မိမဖြစ်ဘူး။မင်းကြီးကငါကဒီမိဘသွားလို့မဖြစ်တာသူခေါ်လာဟဲ့ခေါ်လာဒီမင်းကြီးကပြောသွားလို့မဖြစ်သားဆိုတော့နားပေါက်ပေါက်တာအာလမ်းကသိင်းမင်းကြီးကပြဒီမှာပေါ်လာရဲနေတယ်ပါလဲတော်တော်လေးလမ်းကလေးမင်းကြီးကမင်းကြီးအဲ့ဒါဒိဋ္ဌိတာလည်းပါလမ်းသာသိမြင်နေတာဘယ်မှာပေါ့ဒိဋ္ဌိတာလမ်းသာသိ
နင်းနေကြာခင်ဗျားတို့ကလာရတာအချားရနေတာအမှန်ကောင်းတယ်စကားလည်းစကားလည်းပနာတယ်ဒါတော့ကျေလွန်ကြနေမိချင်းပြောင်းခဏနေဥပတော်ဝတ်ကျုပ်ကနေဥဒဏ်ပြောရတယ်ခဏနေတတ်တယ်နာဥရမိတ်တယ်
¿Qué?
ဝါရောဘွားငိမ့်တော့ပဲဘွားငါတို့ကလည်းတော့သာသိင်းမင်းငိမ့်နေတယ်ဒါရက်ပြခြင်းမသေးသေးတယ်ခြင်းရပါနဲ့ပြန်လမ်းကောင်းကြီးမင်းငိမ့်ကလေရတယ်တိုက်တယ်ငိမ့်ဝုတ်လေးနဲ့အားသာရတယ်လေတော့တက်တက်ကောင်းတယ်ပေါ့လေကိုကြည့်လေတော့ဆက်ရတယ်ဆက်ရပြန်ပြီးပါဦးလားပါလားပြီးပြီဘောရချက်ဘယ်လိုလဲဒီမက်ကမိစ္ဆာတကဘာဝင်မေးသူ့ကိုပြေးကြပါလားလမ်းသာသိရင်မင်းကြီးနဲ့မိစ္ဆာသဘောပါလားအဲ့ဒါပါလားလောကကြီးလားအဲ့ဒါနဲ့ဆိုတော့လောကကြီးထပ်ကြည့်တယ်။ညာဟိုအဲ့ဒီဝင်းနေတော့ပြာ။ပြာ။အဲ့ဒါဒီစလူရင်းပြောမှလို့အဲ့ဒါကိုဆွဲဟောခင်ဗျားတို့ဆွဲနေတယ်ဆိုတော့အခုဆွဲနေတယ်ဒီကောင်။ဒါပြန်လောင်းစားသေးရင်မင်းရင်းရဲ့မင်းရင်းရဲ့ဆိုတာဖြေရတယ်ဒေသွားလို့ရှင်နေတယ်ကျေနပ်တယ်ဘယ်ရောက်တဲ့ခဏလို့ရှိပါဘူးခင်ဗျားတို့ခန္ဓာကိုယ်ဒုက္ခသစ္စာရှိနေတယ်ဘုရားရဲ့ဆက်မင်းနဲ့ခန္ဓာကိုယ်ဒုက္ခသစ္စာဒိဗ္ဗာနိဗ္ဗာန်ဘောလားမပြေကောင်းချောဖိနေဖိနေကြာရပြည့်အဲ့ဒါနဲ့ဆိုတော့ဒီဝိထနာကတော့တော်ပြီတဲ့ဒါပေမဲ့ဒီကောင်ကတော့အတူပတ်ချင်လို့ရှိရင်လောကသိရင်မင်းကြီးကနေကျန်အဲ့ဒီမှာဘုရားရှင်ကောရမရှင်နတ်ရှင်ဘုရားရဲ့ချုပ်ရဲ့တရားတဲ့ဘုရားအဲ့ဒါဘာလို့ဘုရားတောင်းဆိုရာနာမှာအင်းချင်းမကြီးတယ်လဲရာနာမှာအင်းချင်းမကြီးတယ်လဲတက်ပါလေလေးငါးနှစ်ရှိသွားတယ်ဆိုတော့ဖောက်ကြည့်လည်းမရှိဘူးတန်းကြည့်တယ်လည်းမရှိအင်းချင်းမတဲ့ကြောက်တယ်ဒီကြံနေပါလေ။အင်းကမှရဲကြပါဘူး။မိစ္ဆာကလည်းလမ်းလမ်းသိရင်မင်းကြီးနဲ့နှိပ်ဖို့။ဒီကြံတာ။ဒိဋ္ဌိကျမ်းကနှိပ်ကံကျမ်းတယ်ဆိုတော့ဘောရလား။ဒါကမြေရဲ့ရာဟိမေးတာ။ဒိဋ္ဌိမေးတာ။အဲဒီမေးတော့ဘယ်မှာပြစ်စမောနာမည်ဆက်တာ။ဒီမေးလို့ဒိဋ္ဌိလက်ရှိရှင်ပြည့်တတ်မှုကတရားရှင်းတယ်။ဒါမျိုးကြတဲ့မိဂံပြီးဒိဋ္ဌိနဲ့ဒိဋ္ဌိညာနဲ့ရှင်းနိဗ္ဗာန်ရတာ။ရှင်းဒိဋ္ဌိညာနဲ့မှမရှိဘူးဆိုရင်နိဗ္ဗာန်ရတာ။ဒိဋ္ဌိညာနဲ့မှရှင်းသွားလို့ရှင်းနိဗ္ဗာန်ရတာ။ဖြစ်ပြီဖြစ်ပြီဖြစ်တဲ့ကျုပ်မနေ့ကတလုံးနဲ့ပြောခဲ့တယ်ခင်ဗျားတို့ဘုရားလည်းတော့ပြင်ကြတယ်ဆန့်ကြည့်တယ်ရှိကြတယ်ဟုတ်တယ်လေဒီမှာရှိတော့ရှိကြတယ်ရှိတော့ရှိပြက်ကြတယ်တက်တယ်သူ့ကိုမက်တာဆက်တာဟုတ်တယ်မကူစင်းကြရမှာသမရအဖြစ်ပြနေနေမဲ့ဒီတက်တာဟုတ်တယ်မကူကြားသွားနေတယ်ညာမစနာဘူးလားအဲ့ဒါကြဘာသာရေးကဒီကနေ့ဘာသာဉာဏ်ဖြစ်ပေါ်တယ်သူကဘာသာသိမင်းကြီးတဲ့ရှိသူကရောက်ဖို့ဒါလည်းလမ်းကြတယ်ဘာသာသိမင်းကြီးတဲ့ရှိသူကိုဘယ်လိုပေါ်လဲဘယ်ကနေမိစရိမှာပေါ့နေဝင်တော့ဘူးရောပေါ့ဒီရှုရမယ်ပဲရှုရမယ်ကွာကွာလာလားအစလားဘူးလားအဲ့ဒါခန္ဓာကြီးဘုံခန္ဓာကြီးရဲ့ခိုင်ကြဲဒီမှာတန်ခါရတရားကိုနေစားရလားဆုံးဟုတ်ကဲ့ကျေတော့ငင်းကြတယ်သူပဲကြိုင်းတော့သိရင်ပါကြိုင်းသေးတယ်ဒီလိုငင်းကြတယ်သူပဲကြာအဲ့ဒါနေပါတန်ပြီးတဲ့ခါနေရတတ်တယ်နေရတဲ့ခါနေပါတဲ့ခါနေရတယ်တန်ပြီးတဲ့ခါငင်းရတာလည်းသူပဲရှိတယ်သုတိပါဒသုတိပြည့်ခြင်းမသိနိုင်မင်းနဲ့ခိုင်းနေတာလည်းသူပဲနေပါအဲ့ဒီမြေကြီးတူရမ်းလုံးရကနာဘောဟံမိတ်တော့မရှိဘူး။ဒါကလည်းကဘီတူကံကနာဘောဟံလိုက်တဲ့အခါ
ကြောင့်ဘုရားတော်ကြီးအနိဗ္ဗာန်မိဘရေးရတော့ကြာမရဘူးတပ်ပြန်ပြောလိုက်မိဘရေးရတော့ကြာအနိဗ္ဗာန်အနိဗ္ဗာန်ရဘူးဘုရားဘုရားရှင်ကညာနေမှာရှင်းနေမှာလေဘုရားဟုတ်ပါတယ်ဟမ်မနေရတယ်ဘယ်လိုလုပ်ကြလဲမရှင်းဘူးဘယ်မှနေကြမရဘူးရပါတယ်ဒါကြောင့်သူတောင်းနေတဲ့ပုဂ္ဂိုလ်တရားဝင်ထေကသူရှင်းပြီလို့တောင်းတယ်လားတဲ့ထုံးတယ်တောင်းနေတာလားလို့မေးမှန်းသူတရားဝင်ထေကဘာနဲ့မထားမလို့သူကနေလို့ကျင်တယ်ရှင်ကြည့်ကြတာလားမိစ္ဆာတော့တခုရတဲ့နေရာတရားကိုမိစ္ဆာကဆန်းနေမယ်ရှင်ဝါသူကနေကြိုးတဲ့ညာတောင်းရတာနိဗ္ဗာန်သာဟုတ်တယ်။သစ္စာနဲ့ဒီရဲ့ဉာဏ်တို့ပြည့်နေတဲ့ဉာဏ်မရဘူး။သစ္စာနဲ့မပြည့်ဉာဏ်မရဘူး။ဒီဉာဏ်မရဘူးဖြစ်ရင်တော့ဘယ်လိုမှဆိုပေါ်ရင်းမလို့ဘယ်မှမောင်းနေဘူး။ဘယ်တော့မှမောင်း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 ဘူး။
ဘယ်နာကိုငါတို့ချူတာပြောလိုက်တော့ချမ်းလိုက်တော့ငါမျိုးချမ်းလိုက်တော့ဘုံမျိုးဘုံမျိုးသူကတော့ဟုတ်ပါဘူးတမန်အဲ့ဒါကဲကဲပေါ်ရဘူးငါတို့ချူပါဆိုတော့ကိုယ်ကငါဒုက္ခပေါ်တယ်သူပြည့်ပြည့်ချူပေါ်တယ်ရမနဲ့ချူနေချူနေတဲ့ခါကျတော့ကျင်းဖြစ်ပြမဲ့ဖြစ်သွားတဲ့ခါကျတော့ဒုက္ခကလည်းအပြစ်ဆက်တမန်ဝရကချုပ်ဘယ်လိုမှလည်းနေဘယ်လိုမှချုပ်အောင်ဒုက္ခကြည့်လို့ဘယ်လိုမှချုပ်ဘာလာလဲဒီနေ့ဒီတိုင်းဆောင်းရတဲ့ဒီစီလေးကိုငါဘယ်တော့မှချုပ်ချုပ်တယ်ဆိုပါလားငါကလည်းမိပဲတော့သိမ့်တယ်ဝိမေဒိဋ္ဌိနဲ့တရားငါသိခဏအဲ့ခဏနာရောင်းနေတယ်ဘယ်သိမ့်တာဒါဖြင့်ဒီကနေကိုထွင်ရင်ငါမြတ်ဘွားကိုကပေါ်ရင်ပေါ်နော်ဒီကဘာဖြစ်ဖြစ်လည်းဘာမှမတော့ဘူးလက်ဆိုရင်ဘာမှမဟုတ်ဘူးခင်ဗျာဒီကဘာသာမဲ့မကြီးမပေါ်ဘူးမိတ်ငါနာတာတင်းနေဆုံးနေငါဆိုတော့ဒီမှာဒီမှာဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးလာမှာဥပဒနာငါ့ကိုပေါ်လာဥပဒနာကငါ့ကိုပေါ်လာလို့ရှင်တင်းနာတဲ့ညင်တော့ကြအံဖြစ်ပြေရှူလိုက်ကမဲ့ဆင်းဒါဒီနေ့ပြင်းနေမယ်ဘယ်ကြောင်ရပဲနော်ဘွားရပဲနာနာရပဲအခုကကိုယ်ကဘွားရပဲတဲ့ကိုပြောပေါ်တော့ဘွားရပေါ်ပြီးကဲဘွားရပဲတဲ့ဒီကောင်ရပဲဟင်းဒီသူဝိရကရဒီတင်ထားလိုက်တော့ဘွားကိုမလျှော့ပါနဲ့မကျော်ရတဲ့လူချက်ပြင်းရသည်ပြောလိုက်နော်။ဘာမှမကျော်ရတဲ့လူပြောလို့တန်တော့ဝါချက်။ဘာမှအများရညာက။အော်ဉာဏ်ကင်ရှိသမှုရည်။သဗ္ဗံတံဒုက္ခ။ဉာဏ်ကင်ရှိဝိရိယကသဗ္ဗံတံဒုက္ခ။ဘုရားဆေချက်ပြင်းရရှိခင်းတဲ့ဒုက္ခရလာဖြစ်လို့ပဲဖြစ်လို့ခိုက်တွေ့။လာဝရလာကျေလို့ဖြစ်တယ်ဒီရိုင်းကခုလည်းဒီမှာလေးလေးဆက်နေကျေလို့ဖြစ်တယ်ပါလိမ့်တာဒီဟာကျတော့ဒုက္ခသစ္စာကြပုံနေနေခင်ဗျားကလည်းဆက်လာရှင်ဒီမှာလည်းဖြစ်ပါတော့ဒီမှာလည်းဒီကဒေတိဒေတိပါတာဒေတိဥစ္စာကဒေတိကြောင့်ဖြစ်တယ်ပဲလေဘုရားတော်မရှိဘူးအဲ့ဒါကျတော့ပယ်ရပြည့်နေတယ်ဒီမဂ္ဂင်ပြပြဒီကနေ့ဒုက္ခသစ္စာသင်ရှားပါတော့တော့ရတယ်ဘာသုံးသုံးလက်တွေကမရတဲ့လူတွေကလာမယ်ငင်းလာတာကတော့ကျွန်တော်ကမာယူတယ်ဒီကနေ့ကတော့မတူဘူးဘယ်မှာမကနေဒီညနေဒီညနေကလည်းမနာမကနေရှူတယ်ဒီမာယူနေပြန်တော့တောင်းရည်ဝိနန္တနည်းဆိုတာပဲတော့ရတယ်ကြည့်ပြန်ဒီမာယူကငင်းတော့ပြီဒီတည်းသမဇံဝကညံ့သတိကောင်းခြင်းသတိကနေပြီးဒီကလည်းလက်တို့ပြည့်ဖြစ်ပြတ်မဖြစ်ကောင်းခြင်းဝိရိယကလည်းကောင်းခြင်းနဲ့နောက်ဖြစ်သူတို့ကလည်းနဲ့နောက်ခုတည်းသူတို့ကိုရှုနေရတဲ့အတွက်အရိယာဖြစ်ပြီးတော့ဒီရမလို့ဒီဒီတော့ဒီမှာရည်ရည်ဘုရားတရားထားတယ်ဒီလိုကြားနေတယ်ဒါကဒီလိုဖြစ်တယ်မင်းအဲ့ဒီတည်းကဖြစ်နေတယ်ဘယ်လိုပြောင်းမရှိဘူးသမာဓိနဲ့ရတယ်သမုတ်နောက်လာတာသမုတ်ဆိုတဲ့ကိလာဘယ်လိုလဲသမာဓိကိလာသံဃာ့ကိလာသမုတ်ဆိုတဲ့ကိလာကိလာဘုံကြီးအဲဒီလိုပုံဒီချက်ဒုက္ခသစ္စာကိုသူတို့ကတည်းကတိုင်းချင်းချင်းချင်းသိချက်ဆိုဒုက္ခကိုဘုံချုပ်ထားတယ်မဟုတ်နိုင်ငံကမှာချက်ဆိုတယ်ဘယ်လိုလဲဘယ်ဆိုတဲ့ကိလာချက်ဒီကြောင်ဥစ္စာနဲ့လည်းဘုရားဝေကြီးကအဲ့ဒီရင်ောင်လေးတတ်ဆန်းပြီးမလာတော့ရှင်းဆက်ရနေဘုရားကမာနကြီးလာတယ်ဒုက္ခသစ္စာသင်္ချာပြီးတော့ဝမ်းလာတဲ့ဒီလိုကုံမျိုးကမှသမုတ်ရှိတယ်မဟုတ်ရတာသမုတ်ရှိတဲ့ဒီလိုသဘောကျသမာဓိကဒီလိုသမောကဒီလိုဆိုတာမဟုတ်ဒီပဲနဲ့တွေ့နိုင်ကြတယ်ရှင်းကြတယ်သမုတ်ရှိတဲ့ဒီလိုကဘုရားဘုရားပြီးတော့ဒုက္ခသစ္စာသင်္ချာပြီးမှကျေစုအမရရတဲ့ဒီလား။တဘောက
တော့ဘုရားဘုရားဒီလားမတည့်ရဒီလားအဲ့တော့ဒီချက်ကဆောက်ကြည့်လို့ရတယ်ဒီလားလားကိုယ်ကတော့ပေါ်လာတယ်ဒီလားလားဆက်ချင်တာတော့တော့ပေါ်လာတယ်တခြားကခိုင်းကြောင်းတော့ပဲခိုင်းကြောင်းဘယ်လိုဒီနေ့ကဘယ်လိုကြီးနေရတယ်များမလို့ဒီဘောကဘယ်လိုပါအဖြစ်ပေါ့နော်ဒါကနားနဲ့ဘုရားနတ်ကြီးသွားဖြစ်နတ်ကတော့ခါမခံနဲ့ဘယ်မှာပြုတ်နတ်ကြီးရတယ်လို့မပြောဘူးဘယ်လိုလဲပြည့်ခါရတဲ့ဆိုတော့မာနပြေတာကဒီလိုနိုင်ငံဝန်ထမ်းကနားတော့ဒီလားဆောက်ပြီးနေသေးတယ်ဟိုနားတော့ဒီဝန်နဲ့ဝန်ပါတယ်နတ်ကတော့ဖြစ်တာဖြစ်လာတယ်ဒါကနားနားကအဲ့ဒီအပေါ်ကလည်းပြန်ရတယ်။စဉ်းစားကြည့်တော့ဒီလားရတယ်လား။နေတဲ့ဒီလားဖြစ်တယ်။ဒါကြောင့်နေတဲ့ခီကိုသူ့ပေါ်နေတဲ့ခီကိုလည်းဆက်ပါတယ်။ဒါလည်းရှိပြော။နောက်ရောက်လာတော့နောက်မြောက်။ဒီနေ့ဖြစ်တဲ့ပေါ်